အားလုံးမင်္ဂလာကျွန်တော်ယခုရှင်းပြမယ့်သင်ခန်းစာဟော Insert Watermark ရဲ့Insert Page Insert Taskbar ဖော်မတင်ရဲ့အဒီကျွမ်းရလေးတွေကျွန်တော်ဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြမယ့်ဟာ Insert Watermark channel design design edit arma design robot arma channel watermark zero edit watermark channel custom watermark zero ulay bama kipare edit ma channel test watermark channel the test yama channel b r o i p ကျွန်တော်โอเคပြလဲပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဝါတာမာပြန်ပြင်ချင်တယ်ဆိုလို့ရှိရင်ကတ်စတမ်ဝါတာမာနေပြီးတော့ဒီဆက်တော့ရေးထားတဲ့နေရာမှာကျွန်တော်ဂျန်နေတဲ့ကောင်းလာရလေးတွေကိုရေးရောအော်ရီဂျင်နယ်တက်ဖွန်ရလေးရေးလို့ရပါတယ်ကျွန်တော်တို့နော်ဒါမီနေတဲ့ကောင်းလာရလေးကိုရေးရောသိပြီးလို့ရနေမှာပါနဲ့ဒီ ဝါတာမာလေးကိုထည့်ထားပါတာဖြစ်ပါတယ်။ဒီမှာဝါတာမာလေးကိုကျွန်တော်ထည့်ထားတာဖြစ်ပါတယ်။ဒီနေ့ကမှာဝါတာမာလေးတွေပါနေတာကိုမြင်ရမှာဖြစ်ပါတယ်။ကျွန်တော်တို့အစီအပြောင်းမဲ့တစ်ခုကတော့ Insert paper ဒါ ပထမ ဆက်မင်းတော့ ကျွန်တော် monet check click လိုက်ပါပြီ B border ဆိုတဲ့နေရာမှာ paper down ပြောခင်မှာ ကျွန်တော်တို့ နှိမ့်တဲ့ color ရေးကို ရေးပြီးတော့သူပြရနိုင်ပါတယ် B paper မှာ ကျွန်တော်တို့လေက ဒီမှာ up ဆိုတဲ့ up ဆိုတဲ့နေရာမှာ ကျွန်တော် နှိမ့်တဲ့ border line ရေးကို border လေးကို ရေးပြီးတော့သူပြရနိုင်ပါတယ် Tabu leu ye le babi pi chalua tiga preview bana miyala preview ni le miyala miyama pi bala chalua lo chine sao tiene ya sale chi ya bana pi go asuishin di ma ho do go ma asuishin do a shirin ba akolo ku pi ta da akolo pora lain che me lo pi bala di ok pi le ma asuishin sami na de ma pora lain le le te ta ba go miyama pi bala ကျွန်တော်ဒီလိုမျိုးဘော်ဒါလိုက်ထည့်တာကိုကျွန်တော်မကြိုက်ဘူးအဲ့ဒါဆိုရှင်နောက်ဆက်မှာပေးဘော်ဒါမှာဟိုဒေါကူမန့်ဒီဆက်ရှင်ဆိုတော့ဒီဒီဆိုဒီဆက်ရှင်ဖတ်စ်ပေးအိုလီပထမဆက်မင်းတာတစ်ခုမြင်လာပါချင်တယ်ဆိုရှင်โอเคပေးလိုက်ဆိုကျွန်တော်ဒီဆက်လက်မော့ကလစ်လာတဲ့ပထမဆက်မင်းတာမှာပြီးတော့ဒီကဆက်မင်းတာမှာပေးဘော်ဒါလေးတွေမပါတာကိုမြင်အောင်ပါဖြစ်ပါတယ် အဲ့တော့ဘီကျွန်တော်တို့လေးကပေးပေါ်တာမှာဒီဖတ်စ်ပေးကနေလွဲပြီးတော့အေဇန်ဂျန်တဲ့ဟာလေးအခုလို့ချင်းနေဆိုရှင်ဒီဆက်ရှင်ဖတ်အေဇန်ဖတ်စ်ပေးပထမပေးကလွဲပြီးတော့ဂျန်တဲ့ဟာလေးကိုလို့ပေါ်တာလိုက်ထည့်ချင်းနေဆိုရှင်ရွေးပြီးတော့โอเคပေးလိုက်ပါဆိုပထမဆက်မင်းတာကိုလွဲပြီးတော့ပထမဆက်မင်းတာပေါ်တာလိုက်ပါမယ်ဂျန်တဲ့ဆက်မင်းတာအခုလို့ပေါ်တာလိုက်ထပ်ပေးတာကိုမြင်ရမှာဖ
ဒီကောင်းအတော့လို့ပြောပါတယ်ဒီပဲချန်ကလက်ဒီပဲချန်ကရိုက်အော့ရှင်ကပေါ်တန်လို့ပြောပါတယ်အဲ့ဒါကိုကျွန်တော်တို့လေးရဒီပဲချန်လက်ပတ်တန်လေးကိုနည်းနည်းခွာပြီးတော့ရိုက်ပတ်တန်ကိုညာပဲချန်နည်းနည်းကမ်းမှာဖြစ်ပါတယ်နောက်ပြီးပေါ်တာနေပြီးတော့ဒီထက်မှာကျွန်တော်တို့လေးရအော့ရှင်ဆိုဆက်ပြီးရမှာဖြစ်ပါတယ်အဲ့အော့ရှင်ထက်မှာကျွန်တော်တို့ကတော့ပတ်တန်ပြီးတော့လဲမှာကျွန်တော်က
10 ပေးလိုက်မယ်ဆိုရှင်โอเคပေးလိုက်မယ်ဆိုတော့0 to 31ကြာရရတဲ့အတွက်ကျွန်တော်တို့ဟာ31ဆိုပေးပြီးတော့ဒီဘက်ခြမ်းကတစ်ဆယ်ဆိုပေးလိုက်မှာဖြစ်ပါတယ်ပြီးတော့ဆိုကျွန်တော်တို့โอเคဆိုပေးလိုက်မယ်ဆိုရှင်ဒီဘက်ခြမ်းနည်းနည်းခွာထုတ်ပြီးတော့ဒီမှာဘယ်ဘက်ခြမ်းကနည်းနည်းခွာပြီးတော့ညာဘက်ခြမ်းကကပ်ပြီးတော့ရေးထားတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါမှကျွန်တော်တွေကစောက် ကျွန်တော်ချိုးတဲ့ချိန်မှာဆိုရှင်ဒီပေါ်တာလေးလေးရနည်းရလွတ်နေတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ပြီးနောက်တစ်ခုကျွန်တော်ရှင်းပြပေးမယ်ဟာ ဒီမှာကျွန်တော်တို့ရှေ့ဖေးမှာ ဒီစာပထမဆာမျက်နှာလေးကိုကျွန်တော်တို့လေးကကာလာလေးကိုထည့်ပြီးတော့သူ့ပြင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့နှင်တဲ့ဒီကာလာလေးကျွန်တော်မသုံးပါဘူး။အင်စာတဲ့မှာရှေ့ပြတဲ့ပစ်ချာအော့ဖ်လိုင်းအော့ဖ်လိုင်းအဒက်စ်တော့ပေါ်မှာကျွန်တော်ဒက်စ်တော့ဆိုတဲ့နေရာကြီးတယ် desktop ပေါ်မှာပေးချပုံလေးတစ်ပုံကျွန်တော်ဆက်ထည့်လိုက်မှာဖြစ်ပါတယ်။ဒီမှာ desktop ပေါ်မှာပေးချပုံလေးဝင်သွားပါပြီ။အဲဒါကိုကျွန်တော်တို့လေးက right click format shape ဆိုတဲ့ဒီပေါ်တာလိုင်းလေးကိုဆက်လက်မှာပြီး right click format shape လေးယူလိုက်မှာဖြစ်ပါတယ်။ဒီဘက်ကျမှကျွန်တော်တို့လေးကဖေးလေးပါလာမှာဖြစ်ပါတယ်။ဒီမှာကျွန်တော်တို့လိုချင်တဲ့ ပတ်တန်ဖေးဆိုပတ်တန်နဲ့ပတ်သက်တဲ့ဟာလေးကိုပေါ်ပြပေးတာကိုမြင်ရပါအဲ့ဒီပတ်တန်ထဲမှာကျွန်တော်တို့လိုချင်တဲ့ကလာလေးတွေဖောက်ကလောင်ဘက်ကလောင်အနီရောင်လေးတွေပြန်လေးတွေပတ်တန်ပစ်ချလေးရေးရမယ်ခရတဲ့ချင်ဖေးဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာခရတဲ့မှာဒီကောင်လေးကိုဆက်လက်မှလိုက်မှာဖြစ်ပါတယ်မြင်လို့ချင်တဲ့ကျွန်တော်ကလာလေးရေးလိုက်ပါဒီကောင်လေးကိုမလက်ကလစ် လိုချင်တဲ့ကလာလေးယူလိုက်မှာဖြစ်ပါတယ်ပြည့်စုံဒီကောင်လေးကိုတစ်ချက်ကလေးပြောကျွန်တော်တို့လိုချင်တဲ့ဒီတမှာအန်ဒီယူယူလိုက်ပြီးတော့ဒီကောင်လေးကိုလိုစုံလေးကစားလို့ရနိုင်ပါတယ်ဒါလေးရောကျွန်တော်တို့ကမလိုတော့ဆိုရှင်ဒီကစားလမ်းမရမှုပြင်လိုက်မယ်ဆိုရင်အဲ့ဒါလေးပြောအောင်ဖြစ်ပါတယ်ဒါလေးစားလမ်းမရမှုဒါကျွန်တော်လေးနေရ ဒီလိုချင်တဲ့လင်းနီယာစတိုင်လေးကိုကျွန်တော်ဒီတမှာယူရောတိပ်ပြီးလို့ရနိုင်ပါတယ်။ဒီကပရိုင်းတဲ့အလင်းတောက်ပေါင်းမှုလို့ကျွန်တော်ယူရောတိပ်ပြီးလို့ရနိုင်ပါတယ်။ဒီလိုကလိုတဲ့ပုံစံလေးမျိုးဒီမှာယူရောဒီလိုမျိုးကျွန်တော်ဒီစာလေးဖော်ပြခြင်းဒီမျိုးလို့ရောတိပ်ပြီးလို့ရနိုင်ပါတယ်။ ပြီးအဲ့ဒါဆိုရှင်ကျွန်တော်တို့လိုစံမျိုးဒီမျိုးတွေပြပြီးတော့ဒီကောင်လေးကိုဆက်လက်မှတ်ပြီးတော့ဘိုက်ကလစ်ထားမှာကျွန်တော်တို့ကစမ်းတူဘက်ဆိုတဲ့အပိုလေးမှာဆိုရှင်နောက်ပြီးရောက်သွားမှာဖြစ်ပါတယ်ဒီကောင်လေးကကျွန်တော်တို့လေးကဆိုရင်ပါအခုကျွန်တော်တို့လိုစံမျိုးဒီမျိုးတွေပြပြီးတော့ရနိုင်ပါပြီအဲဒါကိုကျွန်တော်တို့လေးကအခုလိုအမြင်ချင်ရဆိုရှင် ကျွန်တော်ဒီ transfer series ကိုလိုမျိုးရှင်းလို့ရနိုင်ပါပြီ
ကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးတွေကိုအားလုံးနားလည်မယ်လို့ထင်ပါတယ်